မုံရွာမြို့ချင်းတွင်းမြေနောက်ဘက်ကန်ရောင်မင်းကြီးဘက်ကိုပြေးဆွဲနေတဲ့ဂရုစိတ်ကန်နေရာ300ရှိတဲ့ထဲကဇန်နဝါရီလ30ရက်နေ့ကစတင်ပြီးနေရာတနေရာတွေကပဲတတ်မှတ်ပြေးဆွဲခဲ့တဲ့အတွက်ကူးတန်းသွားလာသူတွေအနေနဲ့အခက်အခဲဖြစ်စေတယ်လို့ဒေသခံတွေကပြောပါတယ်။မုံရွာမြို့မှာကိုဗစ် -19 ရောဂါပိုးပြန့်နှံ့မှုတွေများပြားလာတဲ့အတွက်ရွှေလွန်းမြန်ဇက်ကရုနေရာတနေရာတွေကသာစုပေါင်းကူးတန်းရမှာဖြစ်ပြီးကိုဗစ် -19 ပြန့်ပွားမှုကိုထိန်းချုပ်နိုင်ဖို့ရည်ရွယ်ကစကိုင်းတိုင်းဒေသကြီးအစိုးရဖွဲ့ကညွှန်ကြားတဲ့အတွက်စီပင်အနေနဲ့ထုတ်ပြန်ရတာလို့မုံရွာမြို့နယ်စီပင်သားရေးကော်မတီဥက္ကဋ္ဌဦးကျော်မျိုးဝင်ကပြောပါရတယ်။အဲ့ဒီထုတ်ပြန်ချက်အရမုံရွာမြို့ကချင်းတွင်းမြစ်အနောက်ဘက်ညောင်မင်းကြီးစိတ်ကန်းကိုကူးတန်းနေတဲ့ဂရုစိတ်300ရဲကငွေစင်ရောဂရုစိတ်ထန်းတော်ဆက်လီဂရုစိတ်ကန်းတွေကိုယာယီပိတ်လိုက်ပြီးရွှေလွန်းမြန်ဂရုဇက်စိတ်နေရာတနေရာတွေကနေပဲကူးတန်းရမှာဖြစ်ပါတယ်။မုံရွာညောင်ဝင်းကြီးကူးတန်းသွားလာနေသူတွေဟာပုံမှန်အရနေ့စဉ်ထောင်ထဲချရှိတယ်လို့သိရပြီးအခုကူးတန်းခွင့်ပြုထားတဲ့ရွှေလွန်းမြန်ဂရုဆက်စိတ်နေရာမှာတော့ကူးတန်းမဲ့သူတွေကိုကျန်းမာရေးစစ်ဆေးတာတွေပြုလုပ်နေပါတယ်ခင်ဗျာ။